USA တမတာဒေါ်နယ်ထရန့်လုပ်တဲ့လမ်းစဉ်တိုင်းပေါ့နော်တရားမဝင်နေထိုင်တဲ့ deportation လို့ပြောတဲ့ပြည်နယ်တန်းတွေမှာအခုဒီဂျပန်မှာလည်းတားလို့ဆောင်နေပါတယ်လူဦးရေတွေကိုသူတို့ပြန်ပြည်နယ်တန်းတွေပို့နေပါပြီတရင်ထဲမှာလည်းသူတို့ immigration ဌာနချုပ်ကနေပြီးတော့မှပြောထားပါတယ်ဂျပန်လိုကြတော့ full Thai side zero plan အဲ့လိုပေါ့နော်တရားမဝင်နေထိုင်တဲ့လူတွေလုံးဝ0ဖြစ်သွားအောင်ပပျောက်ရေးအတွက်သူတို့အဲ့ဒီစီမံကိန်းကိုတော်တော်လေးကိုလှုပ်ဆောင်ပြီးတော့မှပို့ပြီးတော့မှအရင်နှစ်ထပ်ပို့ပြီးတော့2ဆ3ဆလူဦးရေတွေပုံများလာပြီးအခုဆိုရာကျော်နေပါပြီဗာလဲမိခင်နိုင်ငံကိုပေါ့နော်တရားမဝင်နေထိုင်တဲ့လူတို့ပြည်နေတန်ပေးနေတာပါအဲ့ထက်မှတစ်ခုရှိတာမြန်မာတော့မပါသေးပါဘူးပြီးတော့နောက်တစ်ခုကဗာလဲဆိုရင်ဒီလာမဲ့အချိန်တွေမှာဆိုလို့ရှိရင်သူတို့ပို့ပြီးတော့မှdeportation ကိုဘယ်လိုခေါ်လဲဆိုဂျပန်က process ကိုခေါ်ပါတယ်အဲ့ဒါဗာလဲဆိုဒီထဲမှာပေါ်ပြတာသူတို့ဒီလှုပ်ဆောင်ချက်တွေဂျန်တယ်ပေါ်ပြီးတော့မှသူတို့လက်ရှိအခုအစိုးရကတရားမဝင်နေထိုင်တဲ့လူစီစစ်ပြီးတော့ပြည်နေတန်ပေးမယ်ပေါ့နော်။ဘာဖြစ်လို့လဲဆိုရင်အဲ့ဒါမှတချို့တွေကကြတော့ဘယ်လိုသုံးသပ်လဲဆိုရင်ဒါသူတို့တရားမဝင်နေထိုင်တဲ့ဟာပုံမှာမူတည်ပြီးလူတွေတလောက်အများကြီးအတင်းပြန်ပို့တာတော့သူတို့နိုင်ငံမှာတကယ်နေလို့မရတဲ့လူတွေလည်းဖြစ်ကောင်းဖြစ်နိုင်မယ်။ဒါဟာလူအခွင့်အရေးကိုလူသားချင်းမဆန်နာဘူးဆိုပြီးတော့မှအဲ့လိုပြောတဲ့အထက်မှာပြန်ဖြေရှင်းတာကတော့အဲ့လိုမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ဒါဂျပန်နိုင်ငံကလူတွေကိုဂျပန်နိုင်ငံသူနိုင်ငံသားဂျပန်နိုင်ငံမှာတရားဝင်နေထိုင်တဲ့လူတွေအတွက်ကိုပို့ပြီးတော့ safety အတွက်သူတို့အတွက်ကာကွယ်ရရောက်တယ်။ငါတို့အနေနဲ့လူသားချင်းဆန်နာတာမဆန်နာတာတော့မဟုတ်ဘူး။ဒါမဆန်နာတဲ့ပြုမှုလို့ငါတို့မယူဆဘူးဆိုပြီးတော့ပြန်ချေပနေရတယ်တွေ့ပါတယ်အဲ့ဒါလေးပြောချင်တယ်ပေါ့နော်အော်ပြီးတော့နောက်တစ်ခုကျမလေးပြောမလို့မေ့နေတယ်ကျမပြောချင်တယ်ဗာလဲဆိုရင်ကျမကိုဂျပန်မှာတဲ့အလုပ်တောင်းတက်တဲ့လူတွေပေါ့နော်ဒီဗာလဲငွေသားနဲ့လက်ခံပြီးတော့မှအလုပ်လုပ်နေတဲ့လူတွေရောတဲ့အဆင်ပြေနေလားဘာညာဆိုပြီးတော့ချက်ပေါက်မှာရောတချို့မေးကြတယ်တော်တော်များများအဲ့ဒါဗာလဲဆိုရင်လေအခုလက်ရှိဝင်ကြီးချုပ်မင်းကအမျိုးသမီးတက်နေတာသူ့နေရာတော့သူအနိုင်ထိန်းရမယ့်အနေထားပါနော်အဲ့အကြောင်းမလို့အဲ့ဒီဘယ်လိုပြောမလဲတရားဝင်အခွန်ဆောင်ပြီးတော့မှတရားဝင်ဗီဇာရတဲ့လူတွေအတွက်ကတော့ဘာမှမစိုးရိမ်ပါနဲ့အစိုးရိမ်မလွန်ကဲကြပါနဲ့ဘာဖြစ်လို့လဲဆိုရင်ဒီငွေကို cash နဲ့ပေးပြီးလှုပ်တဲ့ဟာတွေမှာသူတို့လိုက်ကြည့်ချက်ဖို့ဆိုတာကတော့နည်းနည်းလေးတော့နောက်လိုသေးတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ဒီနိုင်ငံမှာဒီလိုမျိုးစစ်စင်ဆိုတာမျိုးကတချို့တွေကတိမမြင်စင်နဲ့ဆိုတာမျိုးနဲ့တွားနေတဲ့ဟာတွေလည်းရှိတဲ့အတွက်ကြောင့်ဒါလေး share လုပ်ချင်ပါတယ်အားလုံးပဲအဆင်ပြေကြပါစေ bye bye